အားလုံးပဲမင်္ဂလာပါဒီ UMC Devotional Season ကနေအားလုံးကိုအထူးပဲပြန်လေးကြိုဆိုပါရစေအဲ့တော့ကျွန်တော်တို့ဒီနေ့เนาะနောက်ကပတ်တော့ねကျွန်တော်တို့ခွန်အားယူသွားရအောင်ဒီနေ့ကျွန်တော်တို့ခွန်အားယူသွားမယ့်ကျမ်းချက်လေးကတော့ဘာလဲဆိုလို့ရှိရင်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး7ခုအခန်းငယ် တော်ရင်အပေသူလက်နိုင်အက်ခဲ့တဲ့နီတင်မာနာကြီးခြင်းတင်စိတ်နှလုံးဆိုးနေခြင်းကိုငါသိစစ်ပွဲကိုကြည့်ရှုခြင်းကလာပြီဟုဆိုဤအဲ့တော့ဒီအကြောင်းအရာလေးကဘာလဲဆိုလို့ရှိရင်တရက်မှာဒါဝိတ်ကသူကဘာလဲဆိုရင်တိုးချောင်းနေရင်းနဲ့เนาะသူ့ရဲ့အဖေကဘာလုပ်ခိုင်းလဲဆိုရင်သူ့အကိုတွေเนาะစစ်တပ်ထဲမှာရှိနေတဲ့သူ့ရဲ့အကိုတွေကိုเนาะထမင်းကြိုက်သွားပို့ခိုင်းတယ်ဟဲ့လားเนาะအဲ
တွေကိုလာပြီးတော့မှစိန်ခေါ်နေတဲ့ဖီလီတီလူရှိဖီလီတီစစ်တပ်ကြီးတွေရှိအဲ့တော့ဖီလီတီလူတဲ့အဲ့ဖီလီတီစစ်တပ်ကြီးကဘာလာလောက်တာလဲဆိုလို့ရှိရင်ဣတရီလာလူမျိုးတွေကိုလာပြီးစိန်ခေါ်တယ်လာပြီးတော့မှရန်ဘတ်ပြူတယ်လာပြီးတော့မှရန်ရှာတယ်ပြဿနာရှာတယ်အဲ့တော့သူတို့ရဲ့အကြီးမားဆုံးရန်သူကအဲ့အချိန်မှာဘယ်သူလဲဆိုဂေါလီယက်ဖြစ်ဒါပေမဲ့ဒီဘက်မှာဒါဝိတ်ကလေဂေါလီယက်ဘယ်သူလားဘာလားဂေါလီယက်အကြောင်းမကြားဘူး तू ကဘယ်သူနဲ့အချင်းများလဲဆိုလို့ရှိရင်သူ့ရဲ့အကူဖြစ်တဲ့အေလီယာဘာနဲ့ तू အရင်ဆုံးစကားများအဲ့တော့အေလီယာဘာကသူ့ကိုအမျက်ထွက်တယ်အဲ့အချိန်မှာအေလီယာဘာကသူ့ကိုဟဲ့လားနော်ဘာပြဿနာရှာတယ်မင်းဘာကြောင့်ဒီကိုလာလာလဲဟဲ့လားနော်အဲ့တော့ဟာတော်တွေကတိုးတွေကိုမင်းဘာသူ့အက်ခဲ့တာလဲညီကမမတို့ဒီအရာကိုကြည့်ချင်းရမယ်ဘုရားကျွန်တော်ဘာစကားပြောလဲဆိုတော့တခါလေကျွန်တော်တို့ယုံကြည်သူတွေဘဝအတ္တတာထဲမှာကျွန်တော်တို့ယုံကြည်သူတွေမိသားစုထဲမှာကျွန်တော်တို့ကလေမားတဲ့ enemy မားတဲ့ယန္တူနဲ့ကျွန်တော်တို့ကအချိန်ကုန်နေတဲ့သူတွေအများကြီးရှိကိုတိုက်ပွဲမဝင်တဲ့သူနဲ့ကျွန်တော်တို့ကတိုက်ပွဲဝင်ပြီးတော့မှအချိန်ကုန်သွားတဲ့သူတွေအများကြီးရှိအဲ့တော့ဟာနော်ကိုယံမဖြစ်တဲ့လူနဲ့ဘာဖြစ်လဲယံသွားဖြစ်တယ်အဲ့တော့စာတန်ကလေကျွန်တော်တို့ကိုသူကအမြဲတမ်း deceive လုပ်တယ်ဘာလို့လဲကျွန်တော်တို့ကိုသူကအမြဲတမ်းလှည့်စားတယ်အဲ့တော့ဒါဝိတ်ကသူကအေးလျာဘာနဲ့သူကစကားများလေလေအေးလျာဘာနဲ့သူယံဖြစ်တာများလေလေတစ်ဖက်ကဂေါလိယက်ကစင်ခေါ်မှုစင်ခေါ်တန်ကလည်းပုံပြီးကြီးလာလေလေပဲဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ဘဝအတ္တမှာကျွန်တော်တို့ကအချိန်မကုန်တင့်တဲ့သူတွေနဲ့အချိန်ကုန်တယ်လူတယောက်ရဲ့စကားကြောင့်ကျွန်တော်တို့ကစိတ်ခံစားပြီးသူနဲ့စကားများတယ်သူနဲ့ပြဿနာဖြစ်တယ်ဆိုလို့ရှိရင်လေတစ်ဖက်မှာစစ်မှန်တဲ့ယံသူရဲ့စင်ခေါ်မှုကလည်းကျွန်တော်တို့ဘဝအတ္တမှာပုံကြီးလာလေမှာဖြစ်တယ်အဲ့တော့ကျွန်တော်တို့အားလုံးကတော့ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့မှာယံသူတွေတော့ရှိကြတယ်အဲ့တော့အဲ့ရန်သူကကျွန်တော်တို့ဘာလုပ်ခိုင်းလဲဆိုလို့ရှိရင်လေမာယွန်းတဲ့လူတွေကျွန်တော်တို့ချခိုင်းတယ်အဲ့တော့နော်ဒါဝိတ်ကသာသူကလေသူ့အကူနဲ့သူစကားများနေမယ်သူ့အကူနဲ့ argument သူဆက်ဖြစ်နေမယ်ဆိုလို့ရှိရင်သူ့ရဲ့စစ်မှန်တဲ့ enemy သူ့ရဲ့စစ်မှန်တဲ့ရန်သူဘယ်သူလဲဆိုတော့သူတိမမဟုတ်ဘူးဖြစ်တခါလီမှလည်းလေကျွန်တော်တို့အိမ်ထောင်ရေးထဲမှာကျွန်တော်တို့မိသားစုတွေထဲမှာကျွန်တော်တို့ရဲ့အလုပ်ထဲမှာကျွန်တော်တို့ရဲ့နော်လက်တွဲလှုပ်ဆောင်နေရတဲ့သူထဲမှာကျွန်တော်တို့အမှုတော့ကျွန်တော်တို့အတူလုပ်နေတဲ့အခါမှာပဲဖြစ်ဖြစ်ကျွန်တော်တို့ဘာဖြစ်လဲဆိုလို့ရှိရင်ကိုယ့်ဘေးမှာရှိတဲ့သူကိုယ့်နဲ့လက်တွဲလှုပ်ဆောင်တဲ့သူကိုယ့်ရဲ့လက်တွဲပေါ့ကိုယ့်ရဲ့အိမ်ထောင်ပဲကိုယ့်ရဲ့မိသားစုညီကိုမောင်နှမတွေနဲ့ကျွန်တော်တို့ဘာဖြစ်လဲဆိုရင်ရံဖြစ်တယ်ကျွန်တော်တို့စိတ်ဆိုးစိတ်ကောက်တွေဖြစ်တယ်စကားတွေများကြတယ်အဲ့ဒါဘာလဲဆိုကျွန်တော်တို့ကလေမှားတဲ့ enemy နဲ့ကျွန်တော်တို့ကရင်ဆိုင်နေခြင်းဖြစ်တယ်အဲ့ဒါဘာလို့လဲဆာရန်ရဲ့လက်ကွက်ထဲမှာကျွန်တော်တို့ရောက်နေတာဖြစ်တယ်အေးလျာဘာဒီဒါဝိတ်ရဲ့စစ်မှန်တဲ့ရန်သူမဟုတ်ဘူးဖြစ်တယ်အဲ့တော့ကျွန်တော်တို့က enemy အစ်စ်မန်ကိုကျွန်တော်တို့ကမြင်ဖို့ရင်လိုအပ်တာဖြစ်တယ်။တခါလေကျွန်တော်တို့ဘဝမှာလေအေးလျာဘာနဲ့ပဲတွေ့ပြီးပွဲပြီးသွားတယ်။အေးလျာဘာကိုတွေ့တယ်။အေးလျာဘာကိုပြောလို့အေးလျာဘာကိုစိတ်ကောက်သွားပြီးပြန်သွားရင်လေဒါဝိတ်ကသာအေးလျာဘာနဲ့တွေ့လို့စိတ်ကောက်ပြီးပြန်သွားလို့ဆိုရင်သူ့ရဲ့စစ်မန်နဲ့ enemy ကိုမတွေ့ဘူး။သူ့ရဲ့စစ်မန်နဲ့ enemy ကိုမတွေ့လို့ရှိရင်ဖခင်ရဲ့အလိုတော်လည်းသူမတွေ့ဘူးဖြစ်တယ်။ဘာကြောင့်ကျွန်တော်အဲ့လိုပြောရလဲဆိုလို့ရှိရင်လေ तू ကအကေ၍သာနော်ဒါဝိတ်ကသူကနော်အေးလျာဘာနဲ့သူဆက်ချမယ်ဆိုလို့ရှိရင် तू ဟာဂေါလိယက်ကို तू လွှဲသွားလိုက်အကယ်၍ तू ဟာဂေါလိယက်ကို तू လွှဲသွားလို့ရှိရင်အဲ့ဒါဖခင်ရဲ့အကြံစီလမ်းတွေကလွှဲသွားခြင်းပဲဖြစ်တယ်အာမင်အဲ့တော့ဘာကြောင့်ကျွန်တော်အဲ့လိုပြောရလဲဆိုလို့ရှိရင်အေးလျာဘာနဲ့ तू ကတိုက်ပွဲဆက်ပြီးဝင်နေမယ်ဆိုလို့ရှိရင်တော့ဂေါလိယက်ကဆက်ပြီးစိန်ခေါ်နေမှာပဲဖြစ်တယ်အေးလျာဘာကိုနိုင်လဲဘာမှမရသလိုမနိုင်ရင်လည်းဘာမှမရပါဘူးဒါပေမဲ့ရန်သူရဲ့စိန်ခေါ်မှုကတော့ပူကြီးလာလိမ့်မယ်ဒါကြောင့်မို့ကျွန်တော်တို့ဘဝတက်တာမှာစဉ်းစားပါငါဘယ်သူနဲ့ဒီနေ့မှာတိုက်ပွဲဖြစ်နေလဲတခါလေကျွန်တော်တို့အချိန်မကုန်တဲ့နေသူတွေနဲ့ကျွန်တော်တို့အချိန်ကုန်နေတာဖြစ်တယ်။အဲ့တော့ကိုယ့်ရဲ့စစ်မှန်တဲ့ယန္တူကဘာလုပ်လဲဆိုတော့ကျွန်တော်တို့တိပို့ရအတွက်အရေးကြီးတာဖြစ်တယ်။လူတွေကိုအပြစ်တင်နေတယ်ကျွန်တော်တို့ကအချိန်တွေကိုကျွန်တော်တို့အပြစ်တင်နေခြင်းကကျွန်တော်တို့ကအေးလျာပါလေကျွန်တော်တို့ယန်ဖြစ်နေတကယ်တူပဲ။အာသူ့ကြောင့် तू ကငါ့ကိုအဲ့လိုပြောလို့ဟဲ့လားနော်။ तू မကောင်းဘူးဟဲ့လားနော်။ငါအချိန်တွေကမကောင်းဘူးအချိန်တွေကဟိုဟာဖြစ်တယ်။ကျွန်တော်တို့ကလက်ညှိုးလိုက်ထိုးတယ်ဟဲ့လားနော်။ဟိုဟာကြောင့် तू ကြောင့်ဒီဟာကြောင့်လို့ကျွန်တော်တို့လိုက်လက်ညှိုးထိုးနေခြင်းကကျွန်တော်တို့ကအေးလျာပါနဲ့ကျွန်တော်ယန်ဖြစ်တဲ့အစ်စ်မရှိဘူး။
Tapi dahui kah balu le solusi ni, ayang aku kini apa le ajar ni lalu. Elo, tama yang ni pertama tu, kan ni sekarang kan ni tungsi yau la dekah mah. Dahui balu le solusi. Acha tu dulu tuan tu lewi, zaman ke tu mimian le, tu lalu di sini tu pun belajar. Dahui kah balu la le solusi, kan ni tungsi yau la dekah mah. Tu ye position tu change la, acha tu tu mian tuan tu le la. Tapi mah tu ini apa ni tu sekarang mian ni deh. No, acem buat ni. Dah macam tu tiba. Ili apa sih manajer tu mahu? Eh, tu balu lagi tu. Tu yang position tu change lagi. Tu yang ni nak tu luar lagi dekama. Papi lawat sih manajer enam bilas satu. Ame, dah jumpa ni ku mama lu cenderung biasa ni. Cenderung lu buat ada malai ni. Pih sih macam cenderung sih manajer enam bilas satu malai solusi. Cenderung lu position change lagi kama. Sabi sih manajer enam bilas dua lagi. Tengah aku luar lu apa dia ni? Luar lu lagi nyuruh lu buat ni. Tengah position change apa? Eh, sih macam sih manajer enam bilas dua lagi. Hallelujah, Hallelujah. Ame, eh lo. Tengah sih manajer enam bilas tu entry bilas solusi. No, tengah orang ni aku insi lagi. Ame, Hallelujah. Pihak ni di cenderung aku jangan luar lu congsi dah. Aku boleh kan boleh yang tu apa dia? Ame, eh lo. Tu ye aje ni belau bersih bade. Tu ye aje mampu belau berkau malu. Tu belau berin aji bade. Pihak ni cenderung aku jangan luar lu congsi sih jengah cenderung aku. Aku mungkin pih boleh yang tu apa dia? Ame, dah jumpa lu dahui ka position change lagi dekama. Tepat gula lagi dekama lo. Jangan luar sih manajer tu satu ira apa dia? Ame, jangan tu go tu tu yang jangan tu tu kaum piat tanah ini lah. Hallelujah. Eh, tuah akhirnya, no ilayah, no ilayah apa nama ya? Ilayah, mana? No kolia kan nama ya? Kolia, mana? No, eh, tuah, no nama sendu piat, jangan tu malu melayu piat. Hallelujah. No, cenderung nama sendu jangan tu ini mana itu mas solo piat. Eh, bahvi le solusi, cenderung akhirnya ilayah apa nama? Cenderung cahani mesuai kolia gu cenderung luai doale. Dah jumpa lu cenderung kolia gu luai, no cenderung apa ya? Luai ni luai ni. Eh, dahui ye. Dawei tak ada mempelajar gaya agensi apa lagi. Dawei begini pun lah punya topik. Ame, akhirnya Dawei kata, ini ama kolia itu mesti nanggil aku. Kolia ni dah tu, si mana yang tu pilih kolia itu dah tu, macam nanggil aku sih. Tu ko ada dah pelajar luar le, luar lain yang tu luar dalam. Macam mana terkali, cenderung buat ada malai. Pelajar yang mukio je, pelajar yang kedi do, pelajar yang kongji mingla. Macam cenderung makan sahaja le solusi. Cenderung mana yang tu nanti tua cawe, cengkung ni lupa. Macam mana ilia apa nanti cengkung ni buat ni cenderung tua lah yang. Ame, elo. Cenderung papi le sim manajer tu, cenderung cawe, ambil dia tu, cenderung kaya juga. Hallelujah. Elo, tinggal ni, kolia tu, tinggal terlalu dia kah mah, tinggal sahaja ni, bah tinggal solusi, solu tahu, tahu itu tahu pun. Hallelujah. Tinggal amin jantan ni tinggal ni, Hallelujah. Ame, elo, ati tua yang ni tinggal biru mah, tinggal ram, ati tua ni yang ni tinggal demi cilen lah yang ni, Hallelujah. Ame, elo, kau tu nua yang ni kah, tinggal sah mici tu ni lah, Hallelujah. Tinggal tu mian aku, kau biar bima, tinggal cimu bima luli kah, tinggal sendir sah di mah, Ame, biar cimah le solusi. Ilya bane kita nak pilih deh. Ilya bau la new tour deh. Ilya bane jangan pilih ni ane deh. Mena luar biru mah. Semen jangan tu pilih deh. Kolian ni cawi. Ang boleh deh. Kan juga ang. Alu ko abis tayun je mana. Alu biar kan tu kongsi bima sih.